ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ပါတီ SND ရဲ့ဥက္ကဋ္ဌဖြစ်သူဦးခွန်ထွန်းဦးကပါတီဥက္ကဋ္ဌရာထူးကနေနှုတ်ထွက်ကြောင်းကြေညာခဲ့ပေမဲ့ SND ပါတီအနေနဲ့နှုတ်ထွက်ဖို့အတည်ပြုထားခြင်းမရှိသေးဘူးလို့ပါတီအတွင်းရေးမှူးကဆိုပါတယ်ဥက္ကဋ္ဌဦးခွန်ထွန်းဦးအနေနဲ့အချက်၃ချက်ကြောင့်ရာထူးကနားဖို့ဆုံးဖြတ်ခဲ့ပေမဲ့ဒါကိုအတည်ပြုပေးဖို့ရာတော်ရုံလူအင်အားရဲ့ဆန္ဒနဲ့ဆုံးဖြတ်လို့မရတာကြောင့်အခုချိန်ထိဦးခွန်ထွန်းဦးဟာပါတီဥက္ကဋ္ဌနေရာမှာပဲရှိနေသေးတယ်လို့ SND ပါတီရဲ့အတွင်းရေးမှူးဆိုင်းကျော်ညွန့်ကဆိုပါတယ်ဟုတ်ကဲ့ဟောပါဥက္ကဋ္ဌကတော့သူလှုပ်လှုပ်လာတာကြာပြီပေါ့လေဟိုကသူချမ်းမရေးအချက်သုံးချက်သူပြောတော့ပေါ့သူချမ်းမရေးအကြောင်းပါတယ်နောက်ပြီးတော့သူမိသားစုကိစ္စလေးတွေသူပို့ပြီးတော့အားဆိုင်လုပ်ပြီးပို့လက်ရှိတယ်ပေါ့ကွာသူစောဝါကြီးကသူတောင်းပေးလာတဲ့ကိစ္စတွေပေါ့တော့ဘဝရေးမှာတည်ပြီပေါ့အဲ့ကိစ္စရှိတယ်နောက်ပြီးတော့ဒီလူငယ်တွေလည်းဟောပေါ့လူငယ်တွေကလည်းလက်လွဲပေးချင်တယ်ဆိုတဲ့တဘောတွေသူပြောခဲ့တာရှိပါတယ်အဲ့ဒါတော့ဥက္ကဋ္ဌကြီးဖက်ကပြောတဲ့ကိစ္စပါလေ။ဟိုအဲ့တော့သူနှုတ်ထွက်တယ်ဆိုတာကဥက္ကဋ္ဌကြီးအနေနဲ့သူရဲ့တဘောထားဟိုတာအာဘောပြောတယ်ကြီးညာတယ်ဟိုဘောအဲ့ဒီတဘောပဲကျွန်တော်တို့ကမြင်ပါတယ်။ဒါပေမဲ့အခုကျွန်တော်တို့တုံ့ဆောင်နိုင်လောက်ဒီဆက်တွေလို့ရတော့ဒီစီတွေနေတဲ့အပေါ်မှာတော့အားလုံးကတော့ဥက္ကဋ္ဌကြီးကိုအာကျွန်တော်တို့ဆက်လက်ပြီးတော့ဥက္ကဋ္ဌကြီးအနေနဲ့ပဲကျွန်တော်တို့ဟုတ်မယူရပါတယ်ပါတီဥက္ကဋ္ဌကြီးကအခုလိုနှုတ်ထွက်ကြောင်းကြေညာတဲ့အပေါ်ကိုယ်စလဲလောင်းတွေအနေနဲ့စိတ်ထိခိုက်မှုအနည်းငယ်ရှိကြပေမဲ့အခုအချိန်မှာရွေးကောက်ပွဲအောင်နိုင်ရေးအတွက်ပို့ပြီးဂရုစိုက်နေကြရတယ်လို့ဆိုင်းကျော်ညွန့်ကဆက်ပြောပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီတက်ဆိုင်ရမြို့နယ်တို့ဟောပေါ့ဒီလွတ်တော်ကိုယ်စလဲလောင်းတော့နဲ့ဥက္ကဋ္ဌကြီးတို့ကြေညာတော့စိတ်အနည်းငယ်ထိခိုက်တာပဲရှိခွန်ရှိတယ်ပေါ့လေဒါပေမဲ့တို့နားလည်ပါတယ်အမျိုးသူကိုတိုင်ကလည်းတော်တော်အားလုံးဒီပါလည်းဒါဥက္ကဋ္ဌကြီးကိုဒါခေါင်းဆောင်အနေနဲ့ဟောဆက်လက်ပြီးတော့ပဲတော်တော်မိုက်ယူတယ်လေဆိုတော့သူတို့ရဲ့ message စီရောက်မှုတွေကိုလည်းသူတို့ဒီထက်ပိုပြီးတော့ကြိုးစားလှုပ်ဆောင်နေပါတယ်ဒါအဲသူတို့ရဲ့လှုပ်ဆောင်မှုတွေနဲ့ပဲဒါဥက္ကဋ္ဌကြီးသူတို့ရဲ့အောင်မြင်မှုတွေနဲ့ပဲဥက္ကဋ္ဌကြီးပိုပြီးတော့သူတို့ကုန်ပြူနိုင်အောင်ပေါ့လေအဲသူတို့ကြိုးစားလှုပ်ဆောင်နေပါတယ်အဲ့တော့ဟောအရန်ကြီးတော့ဟိုထိခိုက်စရာတော့တိတ်မရှိပါဘူးဥက္ကဋ္ဌဥက္ကုံတို့နှုတ်ထွက်တဲ့ကိစ္စကိုပါတီဗဟိုဌာနချုပ်ကတစုံတစ်ခုအကြောင်းကြားလာခြင်းမရှိလို့ဥက္ကဋ္ဌကြီးကကျွန်တော်တို့နဲ့ဆက်ရှိနေပါတယ်လို့လာရှိုးမျိုးကနေဝင်ရောက်ရှင်ပြိုင်မဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းဆိုင်ဝမ်လျန်ခန်းကဆိုပါတယ်။ဥက္ကဋ္ဌကြီးကတော့ကျွန်တော်တို့နဲ့ပဲအများရှိနေပါတယ်လို့ကျွန်တော်တို့တည်ရတယ်။နောက်တစ်ခုကလည်းခဏိတိဒီနှုတ်ထွက်တဲ့ကိစ္စမျိုးတွေဆိုရင်လည်းဒါဟိုကျွန်တော်တို့ပါတီဗဟိုဌာနကလည်းတော့တစုံတစ်ခုဟိုပြောတာဆိုတာတွေလည်းကျွန်တော်တို့မကြားရသေးပါဘူးပေါ့နော်။ဒါကြောင့်ဒါဟာဥက္ကဋ္ဌကြီးကကျွန်တော်တို့နဲ့ဆက်ရှိနေပါတယ်လို့ပဲကျွန်တော်တို့ကတော့အဲ့လိုမြင်ပါတယ်ပေါ့နော်ကျွန်တော်တို့ဥက္ကဋ္ဌကြီးကိုရှုမြင်တယ်ဆိုတော့ဥက္ကဋ္ဌကြီးအနေနဲ့ကျွန်တော်ရှုမြင်ကြတာမဟုတ်အများကျွန်တော်ကောင်းဆောင်ကြီးတယောက်နဲ့ရှုမြင်တာပေါ့နော်ကောင်းဆောင်ဆိုတာကအမြဲတမ်းသူအတက်ရှင်နေတဲ့ရွေးတော့ကျွန်တော်တို့ရဲ့ကောင်းဆောင်ပါပဲပေါ့နော်ဥက္ကဋ္ဌဆိုတာကျွန်တော်အမြင်မှာတော့ဒါဟိုပါပေါ့တာဝန်ပေါ့ဗျာတာဝန်ထမ်းရရတဲ့တာဝန်ပေါ့နော်ဒါကြောင့်ဥက္ကဋ္ဌကြီးအလောက်ကဟိုရက်ဆိုင်နဲ့နားတယ်လို့ပဲကျွန်တော်တို့ကတော့အဲ့လိုမြင်တယ်နော်ကိုတို့ကိုအားလုံးကိုနှုတ်ထွက်သွားတယ်ဆိုတဲ့တဘောမျိုးတော့ကျွန်တော်တို့ကတော့မမြင်ပါဘူးဒီလိုအရေးကြီးတဲ့ချိန်မှာဟိုဥက္ကဋ္ဌကြီးကနှုတ်ထွက်တယ်ဆိုတာထက်ပေါ့เนาะကျွန်တော်တို့ကဟိုကျွန်တော်တို့ ਨੇ တွေ့တိုင်းမှာလဲတခါလေးเนาะဥက္ကဋ္ဌကြီးကပြောလေးရှိပါတယ်လူငယ်တွေနေရာယူတင့်ပြီလူငယ်တွေအားလုံးဝင်လာကြပါတော့เนาะအတက်ကြီးပြီပေါ့เนาะပြီးရင်လဲတကယ်ပြင်မမှန်ပါနဲ့လဲတကယ်ဆောင်ရွက်ခဲ့တာလေအများယနေ့ပေါင်း30ကျော်เนาะမကပေါ့เนาะပြီးရင်ထောင်နှန်းလဲဆန်ခဲ့ရတယ်ဒါယမနာမဥက္ကဋ္ဌကြီးကတော့တာဝန်တော်တော်ကြီးတယ်လို့ကျွန်တော်တို့မြင်တယ်။ခဏတည်းလဲကျွန်တော်တို့ကောင်းဆောင်အနေနဲ့လဲဟိုဆက်ရှိနေအောင်ပါပါဘောเนาะ။မကြခင်ကျင်းပါတော့မယ့်2020ရွေးကောက်ပွဲနီးနေတဲ့အချိန် SND ပါတီဥက္ကဋ္ဌနှုတ်ထွက်တဲ့အပေါ်အမြင်အမျိုးမျိုးနဲ့ဝေဖန်မှုတွေရှိနေပေမဲ့အခုအချိန်မှာအခုလိုနှုတ်ထွက်ကြောင်းကြေညာလိုက်တာဟာဥက္ကဋ္ဌကြီးကတတ်သိရှိတယ်လို့မြင်ကြောင်းလာရှုမျိုးကဒေတာခန်တဦးကဆိုပါတယ်။ဒါတော့ဟိုပါလေအများဆိုတော့တမျိုးတယောက်တမျိုးတော့မြင်ကြမှာပေါ့နော်တယောက်တမျိုးမြင်မယ်တယောက်တမျိုးထင်မယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့အနေနဲ့ကြတော့ဟိုပါလေဒါတတိရှိတယ်လို့ကျွန်တော်တို့မြင်တယ်ဘလို့တတိရှိလဲလို့ကျွန်တော်တို့မြင်လဲဆိုတော့ဟိုကျွန်တော်တို့သူ့ဒီအဘဥခုနဦးရဲ့တမိုင်းတလျှောက်ကိုကျွန်တော်ကြည့်ခဲ့မယ်ဆိုရင်သူကဟိုပါလေအာနာလဲသူမမဲ့မောခဲ့ဘူးအာနာလဲသူမတုံးခဲ့ဘူးပြီးတော့သူ့ရဲ့ကိုကျိုးဆိုလို့သူဘာမှမလုပ်ခဲ့ဘူးပေါ့နော်အာသူ့ရဲ့နှလုံးသားထဲမှာက
ဒီပြည်သူလေးဆိုတဲ့ရှမ်းပြည်နယ်မှာနေတဲ့ပြည်သူတွေမကဘူးမြန်မာတနိုင်ငံလုံးမှာရှိတဲ့ပြည်သူတွေအတွက်ဆိုပြီးတော့သူကအမြဲတမ်းဒီနှလုံးထဲမှာတွေးမိတော့သူကဟိုဒီနိုင်ငံရေးကိုသူကလှုပ်ခဲ့တယ်ပေါ့နော်အဲအဲ့လိုမျိုးကြောင့်လဲဒီသူ့မှာဆိုရင်တမိုင်းမှာဆိုရင်ဟိုနှစ်ဆယ်နဲ့ချီရာနဲ့ချီလေးကြာခဲ့တဲ့သူရဲ့အပေါင်းပါလေးကလည်းရှိတယ်လေနော်အဲအဲ့မှာကျွန်တော်တို့ကဘယ်လိုပြန်သွားတွေးမိလဲဆိုတော့သူကိုယ်တိုင်ကလည်းဟိုကလည်းဒီအာနာလေးအဲရာထူးလေသူမမက်မောခဲ့ဘူးမမက်မောပဲနဲ့သူကရှေ့ဆောင်လမ်းပြနဲ့ကျွန်တော်တို့ပြည်သူတွေအတွက်ဆိုရင်သူဟာကျဲတပွင့်လို့လည်းပြောလို့ရပါတယ်ပြောနော်အဲအဲကြောင့်ကျွန်တော်ပြည်သူတွေကလည်းသူ့ကိုဆိုရင်ဒီအဘဥခွန်ထုံးဥအများနဲ့နှလုံးထဲမှာတွင်းထားတဲ့ပြည်သူတွေများပါတယ်ပေါ့နော် SNLD ပါတီဥက္ကဋ္ဌဥခွန်ထုံးဥနှုတ်ထွက်တဲ့အပေါ်ပြည်သူနဲ့အခြားနိုင်ငံရေးပါတီတွေကအမျိုးမျိုးဝေဖန်မှုတွေရှိနေပေမဲ့ပါတီတွင်းစိတ်ဝမ်းကွဲမှုမရှိဘဲရွေးကောက်ပွဲအတွက်စ조사နေကြတယ်လို့ SNLD တာဝန်ရှိသူတွေကဆိုပါတယ်။ဥက္ကဋ္ဌကပြီးခဲ့တဲ့လပိုင်းမှာတီဘုံဟော်နန်းကိုသာသနာပိုင်မြေအဖြစ်လှူဒန်းလိုက်တဲ့အပေါ်မှာလဲဒေသခံတွေကြားသဘောထားကွဲလွဲမှုတွေရှိခဲ့ပေမဲ့ဥက္ကဋ္ဌကြီးရဲ့လုပ်ရက်ကို SNLD ထောက်ခံဝန်ရံသူအများကလက်ခံကြပါတယ်။ဒါအပြင်ပြီးခဲ့တဲ့ရက်ပိုင်းကမှ SNLD ပါတီရဲ့မူဝါဒလမ်းစဉ်2020ဆိုတဲ့စာအုပ်ထွက်ရှိလာခဲ့ပါတယ်။စာအုပ်ရဲ့မူဝါဒလမ်းစဉ်ခေါင်းဆောင်ရဲ့အမှားစာမှာနာမည်ကြီးခေါင်းဆောင်တစ်ယောက်ကိုအဓိကမိကိုအားထားရတဲ့ပါတီအဖြစ်မှမူဝါဒအပေါ်ယက်တီတဲ့ပါတီတည်းရဲ့ဖြစ်နိုင်အောင်ကြိုးပမ်းမယ်လို့ပါရှိပါတယ်ရှင်။